ရှာပြူထွန်းနဲ့လာရသည်လို့သိရပါတယ်။ဒါဆိုရင်အားပေးထားပါဦးခင်ဗျာ။ ရာသီ12လတတမအခါတော်လူရာသီလို့ခေါ်စီမီအောင်ဆုံးထိန်ထိန်ကြီးတည်င်းကျွတ်ခဲ့သည်နော်ကြာပြူပန်းတို့ပွင့်ကြလိုက်လေတော့ဖယားရှိကိုပူဇော်သည်အလားထူးကြလို့လာသနော်တည်င်းကျွတ်ခါတော်တည်င်းကျွတ်ဒီအခါတော်မိဘုံလေးတွေရောင်စုံထိုးဝါလာကင်းလို့တဲ့လာခါတော့တည်င်းကျွတ်လာပြီးအချိန်ရောက်တော့မြတ်စွာဘုရားကိုရည်မှန်းစွမ်းရည်ချမ်းစီမီပန်းတွေဆက်ကလို့ပူဇော်သုလာမဏိစီရီတော်မှန်းစာရီမျောတရာကဲလို့နော်ကြည်လူခိုင်လို့မီပူဇော်လူကြီးသူမဆရာသမားများကိုပူဇော်ကြတော့ကြတော့ဘုရားဘာသာရှင်ကျင့်မှုနဲ့ထုံးစံတလေးခေါ်တတိကျုပ်တီပွဲတော်မိချိုးနဲ့ပွဲတော်ပြောပြောပါပါလွယ်ကြမယ်နော်ကြာပြူပန်းတွေလွှမ်းနေရသည်တော့ရာသီ12လတတမအခါတော်လူရာသီလို့ခေါ်စီမီအောင်ဆုံးထိန်ထိန်ကြီးတည်င်းကျွတ်ခဲ့သည်နော်ကြာပြူပန်းတို့ပွင့်ကြလိုက်လေတော့ဖယားရှင်ကိုပူဇော်သည်အလားထူးကြလို့လာသနော်တည်င်းကျွတ်ခါတော်တည်င်းကျွတ်ဒီအခါတော်မိဘုံလေးတွေရောင်စုံထိုးဝါလာကင်းလို့တဲ့လာခါတော့တည်င်းကျွတ်လာပြီးအချိန်ရောက်တော့မြတ်စွာဘုရားကိုရည်မှန်းစွမ်းရည်ချမ်းစီမီပန်းတွေဆက်ကလို့ပူဇော်သုလာမဏိစီရီတော်မှန်းစာရီမျောတရာကဲလို့နော်ကြည်လူခိုင်လို့မီပူဇော်လူကြီးသူမဆရာသမားများကိုပူဇော်ကြတော့ကြတော့ဘုရားဘာသာရှင်ကျင့်မှုနဲ့ထုံးစံတလေးခေါ်တည်င်းကျွတ်တီပွဲတော်မိထိုးနဲ့ပွဲတော်ပြောပြောပါပါလွယ်ကြမယ်နော်ကြာပြူပန်းတွေတွားနေရသည်တော့ကြာပြူပန်းတွေတွားနေရသည်တော့ကြာပြူပန်းတွေတွားနေရသည်တော့ကျေးဇူးများတင်ပါတယ်